ဒီပါတာရမှာဆိုရင်ယူနစ်၅ခုပါရှိတယ်ယူနစ်၅ခုတဲကမှာယူနစ်2ဖြစ်တဲ့သရက်တိုဘိုင်ဒိုင်ဗာစီတီထဲမှာပါရှိတယ်ပေါ်လူရှင်းချောင်းကိုပို့ချမှာပဲဖြစ်တယ်။ ပေါ်လူရှင်းဆိုတဲ့ညဉ့်ဉန်းခြင်းဟာဆိုရင်တဦးတယောက်ချင်းကထုတ်လုပ်လိုက်တဲ့ဆုံးဖြတ်ပစ္စည်းတွေကြောင့်ပဲဖြစ်တယ်။ဆိုဆိုက်တီတစ်ခုကိုထိန်းသိမ်းစောင့်ရှောက်တဲ့အခါမှာအရေးကြီးတဲ့အချက်လက်တွေဟာလည်းညဉ့်ဉန်းမှုတွေကြောင့်ပြောင်းလဲမှုတွေဖြစ်စေတယ်။ CFCS of carbon, hydrogen, chlorine, အစရှိတာတွေနဲ့ radioactive isotope တွေရဲ့ pollution ကတော့ နှိရှေကြများစွာ တည်မြဲနေတာကိုတွေ့ရှိရတယ်။ ညဉ့်ဉန်းမှုတွေဟာဆိုရင် လေထုထဲမှာဒါမကပဲနဲ့ မြေထုရေထုတွေမှာပါပြန့်နှံ့နိုင်ပါတယ်။ Terrestrial or land pollution မြေထုညဉ့်ဉန်းခြင်းကြောင့် မြေဓူပတ်ဝန်းကျင်မှာညဉ့်ဉန်းခြင်းတွေဟာဆိုရင်များသောအားဖြင့်ထင်ရှားမှုရှိတယ်။လမ်းနေစင်ကြယ်ဘုံဒေသတွေမှာရှိနေတဲ့အမိုက်တွေဒုံမဟုတ်တန်ရှင်းမှုမရှိတဲ့မြေကြီးတွေဟာဆိုရင်စိုက်ပျိုးရေးဆောက်လုပ်ရေးတွေကိုနှောင့်နှေးစေတဲ့အပြင်ပတ်ဝန်းကျင်လှပရေးပြည်သူတွေရဲ့ကျန်းမာရေးတွေကိုပါစိုးရိမ်ဖွယ်ရာဖြစ်စေနိုင်တယ်။ ညဉ့်ဉန်းတဲ့ပစ္စည်းတွေကိုစုပြုံစွာထားရှိတဲ့နေရာမျိုးတန်ရှင်းမှုလျော့နေတဲ့နေရာမျိုးတွေမှာပေါ်လူရှင်းဖြစ်နိုင်တဲ့တရားမှုတွေရှိပါတယ်။ Waste disposal လို့ပြောတယ်ဆုံးဖြတ်ပစ္စည်းတွေဟာဆိုရင် pollution ဖြစ်နိုင်တဲ့အဓိကအကြောင်းရင်းပဲဖြစ်တဲ့အတွက်ဒီဆုံးဖြတ်ပစ္စည်းတွေကိုအမိုက်ဘုံးနဲ့အမိုက်သိန်းလှဲတွေနဲ့အမိုက်သိန်းတဲ့ကားတွေမှာစနစ်တကျဆုံးဖြတ်သင့်တယ်။အမိုက်တရိုက်တွေဟာဆိုရင်တော်ရိုင်းတိရိစ္ဆာန်တွေကိုပါနီလန်းအမျိုးမျိုးနဲ့ချိန်ချမှုတွေဖြစ်စေတယ်။လူတွေရဲ့စီကမ်းမဲ့စွာဆုံးဖြတ်တဲ့ပလတ်စတစ်ဘူးတွေရဲ့ကိုငှက်တွေဝင်ရောက်သွားမိခြင်းအဖြစ် ငှက်တွေရဲ့လေဘင်းကိုညစ်မိတဲ့အန်တီရဲ့ဖြစ်စေတာမျိုးဖန်ပလင်းတွေကိုပေးအောင်တဲ့ဝါတွေသွားတဲ့ဝါတွေဝင်ရောက်သွားခြင်းအပြင်တည်ဆုံးမှုတွေဖြစ်စေနိုင်တာမျိုးတွေတွေ့ရတတ်ပါတယ်။တိုင်းပြည်တော်တော်များများမှာဆိုရင်ပလတ်စတစ်အိတ်တွေဟာပေါ်လူရှင်းဖြစ်နိုင်တဲ့အဓိကအကြောင်းရင်းပြဿနာတစ်ခုပဲဖြစ်တဲ့အပြင်ခေရဗေဒဆနစ်ကိုလည်းဖြည့်ဆည်းစေပါတယ်။ တန်ရှင်းမှုမရှိတဲ့မြေကြီးတွေဟာဆိုရင်နီလန်းအမျိုးမျိုးနဲ့တရားမှုတွေဖြစ်စေပါတယ်။တချို့နေရာတွေဖြစ်တဲ့ရေဒီယိုဓာတ်သတ္ထုကြွတွေအသုံးပြုနေတဲ့လူတွေကိုတားဆီးခြင်းအပြင်တိရိစ္ဆာန်မျိုးစိတ်တွေကိုလည်းကာကွယ်ရာရောက်ပါတယ်။တန်ရှင်းမှုမရှိတဲ့မြေဓူဟာဆိုရင်လူသားတွေအတွက်အခက်အခဲဖြစ်စေနိုင်ပေမဲ့ တော်ရိုင်းတိရိစ္ဆာန်တွေအတွက်တော့အခက်အခဲဖြစ်စေနိုင်မှုနေပါပါတယ်။ဘာလို့လဲဆိုရင်တော်ရိုင်းတိရိစ္ဆာန်တွေဟာလူတွေထက် contamination ဖြစ်တဲ့ဒဏ်ကိုပိုပြီးတော့ခံနိုင်ရရှိလို့ပဲဖြစ်ပါတယ်။အကွာတစ်အော်ဝါတာပေါ်လူရှင်ရေဓူညဉ့်ဉန်းခြင်းပဲဖြစ်တယ်။ရေဓူပောင်းဝေးခြင်းမှာအမိုက်တရိုက်တွေများပြားလာခြင်းဟာလည်းရေဓူညဉ့်ဉန်းခြင်းအကြောင်းရင်းဖြစ်စေနိုင်တဲ့အချက်တစ်ချက်ပဲဖြစ်တယ်။ ခြေထဲမှာပလတ်စတစ်အိတ်တွေပလတ်စတစ်အမိုက်တရိုက်တွေရှိနေတဲ့အတွက်ကြောင့်မလို့မှီတင်းနေထိုင်တဲ့ငှက်တွေအတွက်အသက်ရှူလမ်းကြောင်းဆိုင်ရာခက်ခဲမှုတွေဖြစ်စေနိုင်ပါတယ်။တချို့ပင်လယ်လိပ်တွေဟာဆိုရင်
plastic eight day go, Turo ye a sape de, jellyfish ne, Mayo sata mijin apje, Turo ye a sa ulanjao nima, Pesomre, and a yere, pisivare. Jeru bawin jingo, nyan zede, a chong yen out the chakaro, Simia, Jose move tete. Marine environment မှာ ဆိုရင် စီတွေ ရိုးစိမ်းမှုကြောင့် ဒီပတ်ဝန်းကျင်မှာ မီတင်း နေထိုင်တဲ့ ငှက်တွေ နို့တိုက် တံတားဝါတွေ ရဲ့ အတောင်ပံတွေမှာ စီတွေ ပေးချန်နေတယ် ဒီ ပေးချန်နေတဲ့ အတောင်ပံတွေ ကို သူတို့ ရဲ့ နှုတ်သီးနဲ့ ရက်ပြီးတော့ တန်ရှင်းခြင်း အားဖြင့် စီတွေ မျိုးချပြီးတော့ သူတို့ အတွက် အစိတ်တောက်တွေ ဖြစ်စေပါတယ် Daru Sose de Jamlo, Nate Ye, Selection than Murigale, Chasin Lanai Mare. Me Osare Ne Ota Seire, Jere Ma, Piana Season Mujangle, Water Pollution, Chenai Mare. Pesticide Ne, Habi Side Hasoe, Jere Ma Nitaine, Muse de Dre, Say Talk to Sivare. Jerema, a jere, lome, payo de trajamlo, oxygen ten ne babido, jezi jela, neque doabido, jemia, poto, swim ye bido, say it out, chisere. Di jerema, de tine, mare, cone ye ne da wari hale, oxygen yashimu ne babido, te so na muri tisinine. Say on nega ne, you say lare, so be pisire aso ye. I say a dog, a bandicate, to see about it. The choke on bounty has so ye, ye dem are needed, the she did to it, a law me say dog, to see the law, a law to wear, lure to it, he say dog, hale, the young movie, she's about it. Daru Piside, Subion Jajango, Bio accumulation, and look over it. The bio accumulation ego, Sato Mure, Dre, Mose de Male, Yoga, Bo Yashi Biro, the yog. ဒီမျိုးစိတ်တွေကိုပြန်လဲစားတောက်တဲ့တံတားဝါတွေအတွက်လည်းအန်တေရဖြစ်စေနိုင်ပါတယ်အပူစွမ်းရင်ကြောင့်လည်းပေါ်လူရှင်းဖြစ်နိုင်တယ်ဆက်ရုံအလုပ်ရုံတွေမျိုးပြတွေကနေပြီးတော့စီးစင်းတဲ့ရေတွေဟာသာမန်ပေါ်လူရှင်းနေကြောင့်စီးစင်းမှုတွေနှေးကွေးပြီးတော့အခက်အခဲတွေဖြစ်စေတယ် ပူနွေးတဲ့ရေတွေဟာဆိုရင်အောက်ဆီဂျင်ထိန်းချုပ်နိုင်မှုအားနည်းပါးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီရေထဲမှာနေထိုင်တဲ့ငါးတွေနဲ့တခြားသက်ရှိတွေအတွက်အသက်ရှူလမ်းကြောင်းဆိုင်ရာအန်တီရေတွေဖြစ်စေပါတယ်။အတ်မော့စဖီးယားဒိုမဟိုအဲပေါ်လူရှင်းကြောင့်ပဲဖြစ်တယ်။အဲပေါ်လူရှင်းဟာဆိုရင်လူသားတွေရင်ဆိုင်ရတဲ့ပတ်ဝန်းကျင်နဲ့ပတ်သက်တဲ့ကြီးမားဆုံးတော့ပြဿနာပဲဖြစ်တယ်။ Air pollution ကြောင့်အဆိပ်ရိုင်းတွေဖြစ်ပေါ်ခြင်း၊ဩဇုန်းလွှာဖြစ်ပေါ်ခြင်း၊ဩဇုန်းလွှာတွေပျက်စီးခြင်းနဲ့ကမ္ဘာမြေကြီးနှွေးထွေးခြင်း၊ကျန်းမာရေး၊ဆောက်လုပ်ရေး၊စိုက်ပျိုးရေး၊စတဲ့အကျိုးဆက်တွေလည်းဖြစ်စေပါတယ်။အဲပေါ်လူရှင်းတွေ၊ချိန်ဖန်များစွာဖြစ်ပေါ်ခြင်း၊အချိန်ကြာမြင့်စွာဖြစ်ပေါ်ခြင်းတွေဟာဆိုရင်လူသားတွေအတွက်ပေါ်လူရှင်းဖြစ်နိုင်မှု ပုံမများပြားစေပါတယ်။ပတ်ဝန်းကျင်မှာပိုတက်ဆေးရည်တွေအသုံးပြုခြင်းဟာလည်းအဲပေါ်လူရှင်းဖြစ်နိုင်တဲ့အကြောင်းရင်းတစ်ရပ်ပဲဖြစ်တယ်။ဟာဘီဆိုက်တွေနဲ့ပက်စတီဆိုက်တွေဟာဆိုရင်တံတားဝါမျိုးစိတ်တွေကိုချိန်ချမှုတွေဖြစ်စေနိုင်တယ်။ထောင်990ခုနှစ်မှာအက်ဆစ်ရိန်ဖြစ်ပေါ်တဲ့ပတ်ဝန်းကျင်တွေမှာဆိုရင်အဆောက်အအုံ တစ်တော့ငါးလုံးငန်းတဘာဝထိန်းသိမ်းဆောက်ရှောက်တဲ့လုပ်ငန်းတွေကိုပြောင်းလဲစေမှုတွေဖြစ်စေတယ်။ဖွံ့ဖြိုးတဲ့အတိုင်းပြည်တွေမှာဆိုရင်အက်ဆစ်ရိန်ဟာဆိုရင်ကြီးမားဆုံးသောပြဿနာတစ်ခုပဲဖြစ်တယ်။မျိုးပြဒေသတွေမှာဖြစ်ပေါ်နေတဲ့ကမ်မီကောင်မီးခိုးတွေဟာဆိုရင်လေတုရဲ့အောက်ဆုံးလွှာမှာအိုဇုန်းတွေဖြစ်ပေါ်စေပြီးတော့အပင်တွေနဲ့တိရစ္ဆာန်တွေကိုလည်းပျက်စီးစေတယ်။ အလားတူပဲလေတုရဲ့အပေါ်လွှာမှာအိုဇုန်းလွှာတွေလည်းပျက်စီးစေပါတယ်။အိုဇုန်းလွှာဆိုတာဟာအာထရာဗိုင်ယိုလက်လို့ခေါ်တဲ့ခရမ်းလွန်ရောင်ခြည်ကိုဆုပ်ယူပေးတဲ့အလွှာပဲဖြစ်တယ်။အိုဇုန်းလွှာရဲ့ပမာဏနည်းပါးလာတာနဲ့အမျှကမ္ဘာမြေကြီးပေါ်ကိုကျရောက်နိုင်တဲ့ခရမ်းလွန်ရောင်ခြည်ရဲ့ပမာဏဟာများပြားလာနိုင်ပါတယ်။ခရမ်းလွန်ရောင်ခြည်ပမာဏများပြားလာဒါနဲ့အညီလူတွေမှာ
ये ब्याह कैसा चिलाने मारे फैलों ए चोट या मुरे आसोई पैसी मुरे पैसे नाने पे तछा दो निन्या मुरे बोले पैसे वाले पॉल्यूशन म्यो म्यो जाऊं टीचरों ये कबाब ये जी आसोई ये गोमो बैंडी भी कबाब ये जी गो कागो साउशा पोटो है लूटा रहे माँ टाऊं इसी रे सोरे चांगो त्रिबे जमारे ठगारो ठीबादा ये माँ ले लाबो अटो ऐसे साइड छोगो पीठा चेंप चे चेसू जमारे